ปิ่นปิ่นก้าเผยไปมั้ยลิเนาะขนาดนี้อืมกูมาไปไล่ไล่เลี้ยงหล่นอ่ะเนาะเอาล่ะกูอ่ะขี้อ่ะตั้วนี่ไปแล้วหลุดแดงกิษาดิลงนี่แหละမျိုးนี่เนี่ยไม่ตุ้ยอ่ะแล้วเนเน่จ๋าตั้วเลยอารมณ์จ้ํามาหลุดช้ําตาบาสิเนาะမျိုးนี่เนาะอารมณ์จ้ํามาหลุดช้ําตาบาสิ สีกันเปลี่ยนเลยพี่โดมาดาเราดูเนี่ยเล่ปอดาหญ่นไล่ดาหญ่นไล่တော့မကြခင်ဒါဒီမှာကျွန်တော်တို့สีกันเปลี่ยนပြီးတော့มาอสอกูเล่ปอสีกันเล่ปอเนาะเจเจเปี้ยนๆเล่เนี่ยยีมวนเนาะอู้ปอยีนเนาะอ่ะดีหน้าดิยีมวนเนาะကျွန်တော်အမျိုးလေตั้วลาดา มันจะทุกข์ยอกเลยป่ะเนาะมันจะทุกข์ยอกมันจะทุกข์ยอกจ๋าเลยอะหลูยีวนพี่တော့มาบาคอมเลยสีร้อเด้มาอุ่นนี่แกดิคิ้นพี่တော့มาอะหลูမျိုးตั้วได้บัวอะคือส่วนไอ้ดิไอ้ดิทุกข์ดิคิ้นไว้ตั้วไปป่ะเนาะถ้าแล้วเราจะญิ่มหมู่เมเมสาปีมาเสียญิ่มหมู่มิตาสุญิ่มหมู่เมเมอุศีญิ่มหมู่ตัวสวยๆเว้ยตะมี้ ညမခင်မိသားစုရဲ့ကောင်းမှုတော့ပါကောင်းမှုတော့အမှန်တမ်းမဟုတ်ဘူးအဲဒါကျွန်တော်တို့ကုတုအမှန်တမ်းထုံးမြတ်လာပါတယ်ပထမမူလစောက်တည်ထားတဲ့စီကံလေးရလဲဒီမိသားစုကပဲလူသားချင်းလူထားတာဖြစ်တယ်လူထားတာဖြစ်တယ်အခုတစ်ဖန်လဲဒီမိသားစုကပဲပြန်ပြီးတော့မှကျွန်တော်တို့ဒါလူခေါ်မဲဆိုလို့ရှိရင်ဒီစီကံလေးကိုပြန်လဲပြီးတော့မှချက်တွင်ပြီးတော့မှကျွန်တော်ဝေဒနာရှင်အမျိုးကြီးအေးချမ်းချမ်းတတရဲ့ကြကြပ
ထား၊မုဒိနာရှိထား၊ကရုဏာရှိထားပြီးတော့မှဒါကျွန်တော်တို့မြင့်မှုမင်းမေကုဆရာကိုစီမျိုးဦးနှစ်စလီတော်ဆွေဆွေဝင်တမီလေးမြင့်မှုခင်မိသားစုကနေပြီးတော့မှထပ်လောင်းပြီးတော့မှဒီကောင်းမှုကိုပြုလုပ်ခြင်းဖြစ်တယ်ကျွန်တော်နေရောက်နေလို့နေသွားနေတဲ့အခါကျတော့ကျွန်တော်သွားလှူတာလှူတန်းကိစ္စတစ်ခုနဲ့တော်တော်များများကျွန်တော်လှူဖြစ်ပါတယ်တိုင်းပေါ်တော့ကျွန်တော်မတင်ဖြစ်တာပါတိုင်းပေါ်တော့မတင်ဖြစ်တာပါအဲအဲ့ဒီအတွက်ချို့နေရာတွေကြတော့လေဘယ်တော့မှလမ်းရမမိဘူးဟိုအဝေးဟိုအဝေးသွားပြီးတော့လှူတဲ့အနေအထားတစ်ခုရဲ့အကြောင်းတရားပေါ်မှာလိုက်လည်းမမိလုံးဝမမိတဲ့အတွက်ကြောင့်မနေ့ကတော့ပြန်ရောက်ပါတယ်မနေ့ကတော့အားလုံးချောချောမွေ့မွေ့နဲ့ပြန်ရောက်ပါတယ်ကျမ်းမကြီးကတော့တောင်းတမီးပါပြီကျမကြီးလည်းတောင်းတမီးလာပြီကျွန်တော်အမျိုးတို့ပါပြီဖြိုးဒီစီကံလေးကျွန်တော်တို့ပြီးသွားပြီဆိုတာနဲ့ပိုင်းဖြည့်လို့ရပါပြီလို့เนาะချိုးအမျိုးတွေကြတော့လဲအမတန်စိတ်မကောင်းအောင်ပုံဆက်ပြီးတော့ဒါကုပေးခြင်းပါလေဒီစီကံလေးမပြီးသေးတဲ့အနေအထားတစ်ခုမှာတော့ဘလို့မှကျွန်တော်အနေနဲ့ကုသမှုကဘလို့မှဒါလုပ်ပြီးလို့မရတဲ့အတွက်ကြောင့်ပါနှခမ်းမွေးတော့ရိတ်လိုက်ပါပြီနှခမ်းမွေးတက်တက်နေရနှခမ်းမွေးတက်တက်ပြီးပြောနေရတာအသိအစင်ပြောနောက်ပြီးတော့ပါလဲတော့ကျွန်တော်ငပီကြိုက်တော့ငပီစားတဲ့အခါမှာပေးတာလို့ကျန်တယ်ရှေလာတော့ OP DP ပေးတာရှိတယ်ကမန်းကရန်နဲ့စားတော့ပြီးတဲ့အချိန်မှာကျွန်တော်ဘာခေါင်းလဲဟိုတုတ်တဲ့အခါကျတော့တိတ်အစင်မပြေဘူးဒါမျိုးလေးပါတော့နှခမ်းမွေးကတော့ချောသွားပြီးတော့မြောက်ပြောတာကျေးဇူးတင်ပါမတိမတားလေးမြောက်ပြီးတဲ့မြောက်ပြောတော့ကျေးဇူးအများကြီးတင်ပါတယ်လို့เนาะကျွန်တော်အမျိုးဒီမှာခြင်းမာတဲ့အားတင်ထားကြပါလို့เนาะကျမအဓိကတော့ကျမကြီးပါပဲကျမယူထူးထူးဆိုင်ကြပါလို့ကျွန်တော်သွားတဲ့နယ်ဒီမှာကျွန်တော်သွားတဲ့နေရာဒီသနယ်ဒီနယ်ဒီမှာအမတန်မောက်ကိုပဲမလာနိုင်တဲ့အမျိုးလေတွေ့ရပါတယ်အမတန်ဝေးလံခေါင်းပြားတဲ့အတွက်ကြောင့်ဒါကျွန်တော်တို့တချို့မန္တလေးတိုင်းဒေသကြီးဟိုးဘက်ဒီစကိုင်းတိုင်းဒေသကြီးအိုးထဲတဲ့ဒီအဲ့ထဲတဲ့ဒီမှာကျွန်တော်တို့ဘာခေါင်းလဲဆိုလို့ရှိရင်တကယ်ကိုမထနိုင်မကြွနိုင်မလာနိုင်တဲ့အနေအထားတွေကျွန်တော်တွေ့ခဲ့ရပါတယ်သူတို့လာပြီးအကူကြီးတောင်းတာတွေလည်းအများကြီးပါပဲအဲကျွန်တော်ဘက်ကဒီတော့ရောက်ပြီးတော့လဲပါရင်ဖြည့်ချင်ပါတယ်တိုးတော့လဲဒီမှာကဝေဒနာရှင်မျိုးတွေများပြားလာတဲ့အတွက်ကြောင့်အချိန်တိုင်းတာတစ်ခုကိုကျွန်တော်တို့ယူရပါဦးမယ်ဒီသဘောလေးပါပဲเนาะအချိန်တိုင်းတာတစ်ခုယူမှဖြစ်တဲ့အတွက်ကြောင့်မို့တော့အဲတွားဖို့လာဖို့အနေအထားတစ်ခုကုသပေးဖို့အများကြီးအကူကြီးတောင်းပြီးတော့မှဒုက္ခဆင်းရဲတွေကြောင့်အများကြီးအကူကြီးတောင်းပြီးတော့မှလာရောက်ကုသပေးဖို့မြေတားရက်ခံထားတဲ့အမျိုးတွေကိုလည်းပဲကျွန်တော်တတ်နိုင်တဲ့လောက်ကြိုးစားပြီးတော့လာရောက်ပြီးတော့မှပါရင်ဖြစ်ပါမယ်ဆိုတဲ့အကြောင်းလေးပြောချင်ပါတယ်လို့နော်ဒါလောလောဆယ်တော့ဒီမှာဒါကျွန်တော်တို့ဒ
ီစီကံလေးပြီးတာနဲ့စဖွင့်တဲ့နေ့ဟာမိသူကိုအရင်ဦးဆုံးပါရင်ဖြည့်ခွင့်ရမလဲဆိုတဲ့ဟာလေးရတော့စိတ်ဝင်စားစရာပါပဲဒီသဘောလေးပါပါရင်ဖြည့်ခွင့်ရမယ်အဲကျွန်တော်အမျိုးကြီးတခုခုတော့စီကံဖွင့်တဲ့နေ့မှာပြန်လည်ပြီးတော့မှကုသ29ရက်နေ့မှာပြန်လည်ကုသမဲ့နေ့ဖြစ်ပါတယ်အဲဒီနေ့မှာလည်းပဲကျွန်တော်တို့ကောင်းမှုများနဲ့ပဲကျွန်တော်တို့စတင်ပြီးတော့မှဖွင့်မှာဖြစ်ပါတယ်လို့နော်ကောင်းမှုများနဲ့ပဲစတင်ဖို့ကျွန်တော်မရှိပါမဲ့လဲဒါအိမ်မှာအလှူဒန်းတွေတောက်လျှောက်တို့လုပ်ပါတယ်လို့ပြောတယ်နော်တို့ကလှမ်းပြီးတော့တို့ဖုန်းကလည်းဆက်လို့မရဘာမှလှမ်းပို့လို့မရတဲ့ဟိုတော်တဲ့အနေအထားတစ်ခုပေါ့နော်ချိုးကြောက်လဲအမတန်ချောင်ကြပါတယ်အဲ့လိုအနေအထားတွေပေါ့နော်ချောင်ကြတယ်ကွာလာအမတန်ဒုက္ခတွေရောက်ပါတယ်တော်တော်လေးဒုက္ခရောက်ပါတယ်တော်တော်လေးလည်းပဲကျွန်တော်တို့ဒါအသက်အန္တရာယ်နဲ့နှီးပါတယ်တို့တော့လေဖက်ဖက်ကနေယူတော့မှဝမ်းဝမ်းကူညီပေးတဲ့မိတ်ဆွေတွေဖွဲ့စည်းအကုန်လုံးကျေးဇူးတင်ပါတယ်เนาะအဲ့တော့မြန်မာနိုင်ငံသူမြန်မာနိုင်ငံသားများအားလုံးအေးအေးချမ်းချမ်းတာတာရရှိကြပါစေဒေါင်းဝေရဲ့တောသချင်ဟဲ့တော့ဟိုမှလည်းလိုင်းမိတဲ့အခါအဲ့တောသချင်ကိုနားထောင်ဖြစ်တယ်ဒေါင်းဝေဆိုတာအကကျွန်တော်တို့ ਨੇ သူကဒေါ်ထားအဖွဲ့ရလားမသိကျွန်တော်ကဒေါ်ကွန်ဘုံအဖွဲ့ကျွန်တော်ဇက်ပူးစင်းအဆင်တော့မရှိသေးပါဘူးဇပူဇန်လို့တော့ပြောလို့မရသေးဘူးကြာကျွန်တော်တောက်တော့မရလို့ပဲပြောမှာပဲတောက်တော့မရလို့ပဲပြောမှာအဲ့ချိန်နဲ့ညီလေးရဲ့နဲ့တွေ့တယ်ပေါ့နော်ဤတုံတို့ဓာောင်းငွေတို့နွယ်နီတို့တော်တော်များပါပဲကျွန်တော်နဲ့စတူကြာတော်တော်လည်းဒီဘက်ပိုင်းမှာကျတော့ကျွန်တော်အနုပညာနဲ့အလှမ်းဝေးတဲ့အကြောင်းတရားပေါ်မှာသူတို့ရဲ့လှုပ်ရှားမှုတွေကျွန်တော်မသိခဲ့ဘူးအဲ့ဒီကြံမတိုင်ခင်ကစီကံပိတ်ဒီအချိန်လားပိတ်ကြအချိန်လားမသိဘူးအဲ့ဒီချင်းလေးသူတင်ထားတာတွေ့တော့ကျွန်တော်လားထောင်ဖြစ်လိုက်ဟာတော်ကောင်းပါလေသူဆူထားတာချင်းတွင်းတကြံပါလားပါလားမသိဘူးတောတကြံဆိုတာတချင်းရဲ့တီလုံးလေးတွေသူရဲ့ဆုံမှုဆွမ်းလေးတွေလားထောင်ရဲ့နားထောင်နဲ့ချင်းလေးကအရန်ကောင်းတာနဲ့ကျွန်တော်လည်းတဲ့ပဲဥပုံလေးလည်းပဲအရန်ကြိုက်တယ်ဆိုတော့သူ့ရဲ့ဝေါ်တဲ့ဝင်ကြည့်တာအချိန်တရာမကအောင်အချိန်တရာမကအောင်တော်တော်ကောင်းတယ်တချင်းလေးအမျိုးကြီးဝင်ပြီးရောအဲ့တော့ကုတောင်းဝင်ရဲ့မင်းသားထောင်းဝေရဲ့ဟောတဲ့ဝင်ကြီးတောတကြံဟိုအောင်လောင်မှာရှိမှထင်တယ်တော်တော်ကောင်းတယ်တချင်ကြီးနော်အဲ့ဘာပြောကျွန်တော်တို့အမှုပညာနဲ့ပတ်သက်ပြီးတော့မှတိုးတက်လာတယ်မတကောင်းလဲကျွန်တော်လည်းအများကြီးတော်တယ်ကျွန်တော်တချင်တပုတ်ကိုဖြောင်းတန်းအောင်တခြားအဲ့လိုမျိုးကိုပိုင်းတချင်နေနဲ့တည်ဆူထားတဲ့ဟာမရှိတဲ့တော့ကျွန်တော်မလုံနိုင်တဲ့လောက်ကိုလုံတယ်အမှုပညာသမားတိုင်းနဲ့ပို့ပြီးလေးစားပါတယ်ပို့ပြီးအောင်မြင်ပါစေလို့လည်းဆုတောင်းပေးပါတယ်ဒီသဘောလေးပါမုန်းစိမ်မွေးမရှိတော့လဲချောသားပဲအဲ့လိုမတိမတာလေးမြောက်တာဟိုးကရင်ထဲမှာပီတိဖြစ်နေတာနော်မတိမတာလေးမြောက်ပြီးတော့ရင်ထဲပီတိဖြစ်တာမနေ့ကတော့ကျွန်တော်နည်းနည်းမိုးချုပ်တယ်ရောက်တာအိမ်ရောက်တာမိုးချုပ်တဲ့ကြောင့်မနေ့၄နာရီကြာကြာမှပဲအိပ်ဖြစ်တယ်ဒုတ်ဆရာရှိတာလုံးပါညာနဲ့၅နာရီပေါ့မနေ့၅နာရီလောက်မှအိပ်ဖြစ်တယ်ဒီသဘောလေးပါပဲအဲ့တော့ကျွန်တော်မျိုးကြီးအရန်သတိရလို့မတွေ့ရတာအရန်ကြာသွားလို့ကျွန်မရေထူးပြီးဆိုင်ကြပါလို့မှာချင်းလာအဲ့တော့များမကြခင်မှာလည်းပဲဒါကျွန်တော်တို့ဒီအခုကျွန်တော်ဝိသနာရှင်အမျိုးကြီးကိုဒါပိုင်ဖြည့်မဲ့စီကံလေးဟာညမကြခင်အချိန်မှာပြီးမြောက်တော့မဲ့အနေထားလေးမှာရှိနေပါပြီ။ဒါဒီနေ့ဆိုသူတို့လောက်ဆာရှိရလုပ်ပြရတဲ့စီကံလေးတိဆောက်တော့မှာဖြစ်ပါရဲ့ဆိုတဲ့အကြောင်းသတင်းကောင်းပါခြင်းပါတယ်။ကျွန်တော်မျိုးကြီးအားမငယ်ကြပါနဲ့ကျွန်တော်ဒီတက်ဒီတက်ပို့ပြီးတော့ကျွန်တော်ပါမီဖြည့်နိုင်အောင်ကျွန်တော်ကျမ်းမာကြီးလည်းကျွန်တော်အထူးပြုစိုက်လည်ရှိပါတယ်လို့နော်။ကျွန်တော်နေရောက်တဲ့အခါမှာကျွန်တော်ကိုကျမ်းမာကြီးကစာကူပြီးတဲ့ဆရာဝန်ကြီးလည်းကျေးဇူးအများကြီးဆရာဝန်ကြီးလည်းကျေးဇူးအများကြီးတင်ပါတယ်လို့เนาะကျွန်တော်ဘယ်တော့မှမမေ့ပါဘူးနေရောက်တဲ့အချိန်မှာကျွန်တော်မထနိုင်လောက်ဖြစ်ခဲ့တည်တဲ့တရက်အဲဖြစ်ခဲ့တဲ့အနေအထားတစ်ခုမှာကျွန်တော်ရဲ့ဆရာဝန်ကြီးတယောက်နဲ့တွေ့ပါတယ်ဒီမှာဆရာဝန်ကြီးရဲ့ဒါကျွန်တော်တို့အကျော်စီးပါညာတွင်ပြီးတော့မှာပဲကျွန်တော်ပြန်လည်ပြီးတော့မှထူထောင်ဖြစ်လောက်အကူညီပေးတဲ့ဆရာဝန်ကျွန်တော်အထူးပဲကျေးဇူးတင်ပါတယ်ကျွန်တော်ဘယ်တော့မမေ့ပါဘူးကျွန်တော်အခွင့်အခါကြုံလို့ရောက်ခဲ့လို့ရှိရင်လည်းကျွန်တော်ကဘာပြူချင်ပါလိမ့်တယ်လို့ကျွန်တော်ဒီလိုက်လေးရပဲပြောချင်ပါတယ်လို့နော်လူမှားသွားတယ်တဲ့ပူငယ်လာတယ်နောက်ထပ်ဒီထက်ပူငယ်လာအောင်မှကျွန်တော်ဝိတ်ချပိန်သွားလို့ရှိရင်ဒီထက်ပူပူပြီးတော့ငယ်လာပါအောင်မယ်လာပါတယ်ဆိုမှကြီးမချိုးချိုးနော်ဒီလောက်ဖတ်တီးဖြစ်နေတယ်အဲ့တော့မတွေ့ရတာကြာလို့ဒီနေ့အဲ့ဒါကျွန်တော်မျိုးရင်းနဲ့လိုက်ကလေးလွှင့်ပြီးတော့မှပဲကျွန်တော်ပြောချင်တာပါကျွန်တော်မှားချင်တဲ့စကားလေးရတော့ကျွန်တော်မျိုးရင်းချမ်းချမ်းမမချမ်းချမ်းသာသာရှိတယ်ဆိုရင်ပဲကျွန်တော်အမတန်ခံတာပီတီဖြစ်ရပါတယ်မင်းနေတဲ့အတွက်ကြောင့်တချံတွင်းဘာလုံးနေလဲသိချင်တဲ့အမျိုးတွေနေနဲ့ကျွန်တော်ဟိုးအဝေးကြီးမှာကျွန်တော်တွားရောက်လူတန်းမှုလေးတွေလုပ်ခဲ့ပါတယ်ဂျန်တန်ကတိလာရှင်လူပုဂ္ဂို
များကြီးအများကြီးအများကြီးကျွန်တော်တွားရောက်ပြီးတော့မှလူတန်းမှုကြီးပြုလုပ်ခဲ့ပါတယ်လို့ဒီသဘောလေးပါပဲเนาะအဲ့တော့စီကံပြန်ဖို့မီဆိုတာ ਨੇ ကျွန်တော်မျိုးတွေတက်ပူပူပြီးတော့မှဒါပိုင်းဖြည့်နိုင်အောင်လည်းပဲကျွန်တော်ဘက်ကအဖက်ဘက်ကနေပြီးတော့မှအားလုံးကိုပြင်ဆင်ထားပါတယ်လို့ဒီသဘောလေးပဲเนาะကျွန်တော်မျိုးတွေအားမငယ်ပါနဲ့တန်တဲ့တော့ကျမ်းမာရေးအတူဆက်ကြပါလို့เนาะ line တက်တာမတွေ့လို့တဲ့လိုက်လွင်းတာမတွေ့လို့မျောနေတာဆရာကြီးအာကျေးဇူးများကြီးတင်ပါတယ်ကျွန်တော်ကပုံတော်တွေ့ချင်းသေးတယ်ကျွန်တော်ကပုံလုံးတော်တွေ့ချင်းတယ်ဘာကြောင့်လဲဆိုတော့ကျမ်းမာရေးနဲ့ပတ်သက်ပြီးတော့ပါကျမ်းမာရေးနဲ့ပတ်သက်ပြီးတော့ကျွန်တော်မျိုးတွေကျမ်းမာစီချင်းတယ်နော်ချမ်းသာစီချင်းတယ်ကျမ်းမာမှာချမ်းသာမှာနော်အဲဒီလိုတော့မာဂျင်နဲ့စကားလေးကအမြဲတမ်းပြောနေကြစကားလေးလိုပါပဲတကယ်ကိုတုံးနဲ့တူကြောင်းနဲ့ကြောင်းနဲ့ချစ်ကြခင်ကြမြစ်တာရှိကြတယ်ဆိုတဲ့အကြောင်းတရားလေးပေါ်မှာချမ်းချမ်းမမချမ်းချမ်းသာသာနဲ့နေပေးကြပါလို့ပဲမှာခြင်းပါတယ်အများတန်းရှင်ပတ်ထဲကနေကျွန်တော်အမျိုးကြီးရှိပါတယ်ဒါကျွန်တော်ပေါ်မှာချစ်သည်ဖြစ်စေမုန်းသည်ဖြစ်စေကြည်ပီသည်ဖြစ်စေမကြည်ပီသည်ဖြစ်စေကျွန်တော်ရှင်ထဲမှာကျွန်တော်မျိုးတွေအားလုံးချစ်ခင်ကျင်နာလေးစားလှည့်ပါလို့ပဲပြောပြစီနော်ညမကြခင်ဒီစည်းကမ်းလေးပြီးတော့မယ်ဝမ်းဝမ်းပြီးတော့လည်းပဲအမျိုးကြီးတာတို့ခေါ်ပေးကြပါကျွန်တော်တို့မြင့်မှုမိမိစာပေတိုက်တာကီတာမှာဒါပါကီတာမှာဒါဟိုပါเนาะကျွန်တော်တို့ပါကီတာမှာသူတို့ဒီမြေမမီစာပေတိုက်ဆိုတာ38ပြမြင်္ဂလာနဲ့ပတ်သက်ပြီးတော့မှကလေးတွေချင်းကြိတ်လေးမှာစာအုပ်လေးပေါ့เนาะစာအုပ်လေးကိုဒါကျွန်တော်တို့ဖြန့်ပြူရောင်းချတက်တချောင်းပေါ့เนาะနောက်တစ်ခုကကျွန်တော်တို့တကယ်ကိုဘုန်းကြီးចောင်းတို့ရဟန်းတန်ခါចောင်းတို့ဒီလရှင်ចောင်းစာဒီနေရာတွေမှာလည်းဒီစာအုပ်တွေကိုတော့ရောက်လူတန်းမှုတွေလည်းအများကြီးပဲသူတို့ကလူတန်းမှုကကျွန်တော်တင်ရတယ်မဟုတ်ဘူးနေရာတိုင်းဒေတာတိုင်းမှာသူတို့မိသားစုကလိုက်ပြီးတော့မှသူတို့ကအဲ့လိုလှူတာရှိတယ်လှူတာအများကြီးတပုံကြီးပဲအဲ့တော့အမှန်တမ်းမဟုတ်ဘူးပဲဒီမိသားစုနဲ့ပတ်သက်ပြီးတော့မှဒါကျွန်တော်မိသားစုလိုပါပဲရှင်ဘထဲကအသေးတဲ့နှလုံးသားတွေကတာထူးချင်းချင်းခေါ်ပါတယ်ဒါတကယ်ကိုကောင်းမြတ်တော့ထူးမြတ်တော့ဒါကျွန်တော်တို့တကယ်ကိုကုသကြီးတော့အလုပ်ကြီးကိုသူတို့လုပ်လိုက်ခြင်းဖြစ်တယ်ဘာကြောင့်လဲဆိုတော့ဒီမှာပဲ29ရက်နေ့မှာဖွင့်မှာနော်စိတ်ကံမှာအခုမှပြင်လာအဲ့လိုရှိတယ်ဘယ်ရောက်ကြလာလားဟောတင်ပါတော့29ရက်နေ့ဖွင့်ပါဗျာဟုတ်ပါအင်္ဂလိပ်လိုအင်္ဂလိပ်လိုဗျာဒီနေ့က20ရက်နေလားမသိဘူးတင်ပါ20ရက်နေလားမသိဘူး9ရက်ကြံလေးတယ်ဗျာအဲ့လိုမျိုးနည်းနည်းလေးတော့သိခံလိုက်ပါဦးဗျာအာအဲ့တော့ပြီးရောလေဖျားတပြီးရောလေမလျှောက်တက်ဘူးဗျာမလျှောက်တက်လို့နော်ရှင်ပြကင်စာပဲဗျာနော်ရှင်ပြကင်စာတဲ့ကင်စာကြားကြိုက်ငါကြိုက်တာဗောဗျာကြိုက်တော့စားပြီးတော့မထားနိုင်ဘူးမှန်ပါဗျာလျှောက်တယ်ကြောင်ကိုင်းတော့မှန်ပါဗျာကြားတယ်ဗောအသက်တော်ကျန်တော်တော်မူနိုင်တယ်လင်းက600လောက်ရှိမှန်ပါဗျာတက်ရှူရလည်းပဲအဆင်ပြေမလို့ဖြီးတာတော့ဒီလမ်းကြောင်းဒီလမ်းအကုန်လုံးဖြီးတာနော်ကျမဖျား29ရက်နေ့ဖျားတပြီတော့စီကြောက်လည်းမဟုတ်ဘူးဒီကျမလုပ်ပေးပါလေဖျားမကြောက်ဘူးအဲ့တော့ဖျားတပြီတော့လည်းမလျှောက်တော့ဘူးဘုံဘုံဒီမှာတကယ်လို့ဟိုစိတ်လာလေဘာဟုတ်တာတော့ဟဲ့လျှောက်ဘုံကျုပ်ခွှေရှူလျှောက်သွားတယ်အာဘုံဘုံကလေတကယ်လို့ဟွာပြည့်တယ်ဆိုလို့ရှိရင်လည်းဒီမှာသတင်းသုံးလို့ရမယ့်အနေထားတစ်ခုပေါ့နော်ကြောင်းကန်ရှိတယ်ဆိုရင်တော့သတင်းသုံးလိုက်ပါသာပြုံးစကွေးနေဖွင့်ပြီဆိုတော့လည်းကြွားကလေးရပါတယ်။တိုင်ချင်းကြွားကြပါခင်။တမပါဗျာတမပါဗျာ။မမလေးရလာ။မမပါဗျာမမပါဗျာ။ပြန်လာတဲ့လမ်းစိမ့်နဲ့။မမလမ်းစိမ့်နဲ့ပါ။တပည့်တော်ဟောဖြစ်လဲလမ်းစိမ့်ပါ냐လှူပါမယ်ဗျာ။ဘယ်လို့ဆိုတော့ရှင်ပြားဒီမှာပဲတဲခုကန်းတော့မတဲနဲ့ရှင်ပြားစိတ်ကမနေဘူး။မနေဘူးဗျာ။နေဘူးဖြစ်တဲ့တော့ဒီမှာလေရန်ကုန်မှာသတင်းသုံးလို့ရမယ်အကြောင်းဘာသာရှိတယ်ကိုရှောက်ပြီးတော့သတင်းသုံးစီချင်ပါလေဗျာ။နော်အဲ့လိုလေးကဗျာဆောင်းရင်းပြလိုက်ပါအတူတူပဲဆောင်းရင်းပုံနဲ့ကြွားလာပါနော်အဲ့ဒီမင်းကမန္တလေးပြောင်းတာမင်းကပြောင်းတာမင်းကမင်းဟိုမှာ12နှစ်လောက်ရှိပြောင်းတယ်အာတပီတော့စေးထည့်ပြလိုက်ပါနော်တင်ပါခဏလေးဆောင်းလိုက်ပါဗျာနော်တင်ပါကျွန်တော်ကဘယ်ကပြန်တော်မူရမှာတော့ပောက်ကဲလျှောက်ပြောစောစီ6ခါရှိပြန်တော်မူခြင်းတာ6ခါလောက်ရှိနေလားဟုတ်ပြန်ပါစံစားပြီးသွားတယ်မထားနိုင်တော့ဟုတ်ဒီပေါ်တယ်ပေါ်တယ်တမဖျက်တမတော့ဘယ်ကပြန်တော်မူခြင်းမှာတော့
အားရှိပြန်တော့ဝူကျင်လို့ရမလားတနာပါတော့ယောဂဝေဒနာမခံစားနိုင်တော့ညာတနာဟုတ်ပါအဲ့လိုကျွန်တော်မရှိတဲ့အချိန်မှလည်းအဲ့လိုလာပြီးလာသွားတဲ့အမျိုးတွေအဲ့လိုအော်ဟင်းနေတဲ့အမျိုးတွေငိုယုံနေတဲ့အမျိုးတွေအဲ့ဒါတွေကအများကြီးပဲနော်အဲ့လိုအော်ဟင်းနေတဲ့အမျိုးတွေငိုယုံနေတဲ့အမျိုးတွေဟောဆေးလေးဆေးလေးလေတော့အချိန်ကနေတာမို့လို့ပေါ့ကိုက်ခဲနေတယ်တဲ့ပြန်လုံးလုံးမူခြင်းနေပြီတဲ့ပြန်လုံးမူဘူးလို့ဖြစ်တာ6ခါလောက်ရှိပြီတဲ့တနာပါအာဒါလေးတို့လောက်ထည့်ပြတနာလောက်တော်တော့မာနေတယ်။ဟုတ်။နာ၊တော်တော့ပဲထလာနော်။ပြင်ကောင်းလည်းပြန်ရုံးပါမယ်။ဆရာကြီးကျွန်တော်ကလေပထမမသိလို့သိလား။ဟုတ်ကဲ့ဆရာ။မသိတော့ဘာမပြီးခင်ဘာမမြင်စင်နဲ့လေအဲ့စကပုံရှိရလေ။ဟမ်။လှုပ်စမ်းပေါ့။ဘာမမြင်ကလားမမြင်ဘူး။ဟောပါပါအဲ့အဲ့စကပုံတော့မိပါရဲ့။ဒီဟာ우မြင့်ွားတာ우မြင့်ွားတော့ဟိုကနှိမ်ွားတာ우နေွားတဲ့အခါကျတော့လှမ်းလှမ်းလာအဆင်မပြေဘူးလေ။ဘာလို့လဲဆိုတော့ကျွန်တော်ဝီချဲနဲ့တက်မဲ့လို့ရှိတယ်။လေသမားဆိုလို့ရှိရင်လည်းကျွန်တော်တို့ဒီအဲ့တော့မြင်တာနော်။ကျွန်တော်ညံမှမီလို့ပါ။ဟုတ်ကဲ့ဆရာ။ကျွန်တော်ညံနေလို့ပါ။ဆိုတော့ဒီဟာကိုဒီလိုလှမ်းတဲ့အခါကျတော့တော်တော်ကြီးလှမ်းယူရမယ်အဆင်မပြေဘူး။ဟုတ်ကဲ့ဆရာ။အဲ့ဒါကျွန်တော်နေရောက်နေပြီအဲ့ချိန်မှာ။ညံနေတော့အားလေးတစ်ချက်လောက်တော့အပေါ်တလွားလေးတလွားဆရာကြီးဖယ်လိုက်တာမှန်သွားတယ်။ဟုတ်ကဲ့တလွားဖယ်လိုက်တာ။မဟုတ်ရင်အဲ့တလွားဆက်တက်လိုက်လို့ရှိရင်ကျွန်တော်တို့ဟိုမှာတော်တော်လေးအိမ်ထဲဟိုမှာမြင်သွားမယ်။မြင်လို့အဆင်မပြေတော့ဘူးလေနော်။ဆိုတော့ကြာဝူးချဲတက်မယ်ပေါ့ဟုတ်ကဲ့ဆရာဝူးချဲတက်လို့ရမယ်အနေထားပေါ့ဟုတ်ကဲ့ဆရာနော်ဆိုဒီရိုးတိုက်တွေရှိသေးတယ်ဟုတ်ကဲ့ဆရာဒီရိုးတိုက်တွေကြောက်လေလှမ်းတက်လို့အဆင်ပြေအလိုလှမ်းလို့ရမယ်ဒါဆိုဆိုင်ဒါလေးနည်းနည်းပြန်မြင့်ရမှာမသိဘူးကြားရဆရာမြင့်ပေးမယ်ဆရာနော်ဆရာနော်မြင့်ပေးမယ်အဲ့အဲ့တစ်ချက်လောက်နော်ဆရာတော့မနေ့ကယာကြီးခင်းပြီးတော့ဟုတ်ကဲ့ဆရာတော့ပြောချင်တာလေခုနှစ်ပါလို့ပဲပြောချင်တာအော်မဟုတ်ပါကျွန်တော်တစ်ခါတမိုက်ညံနေကြတော့ဆိုင်လေးပညာရှင်နဲ့တွေ့တဲ့အခါကျတော့အဲ့အဲ့လိုဟုတ်ပါဘူးဆရာအဲ့လိုဒါလေးမြင့်တာရက်ခါဆရာဒါလေးလုတ်ပေးရစေကျွန်တော်တို့ကအောင်းလုတ်ပေးပါဟုတ်ကဲ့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 ဆရာအဲ့အဲ့လေးဒီတက်လို့ပြူလို့တော်လို့လာလို့ရမယ်အနေထားနော်ဟုတ်ကဲ့အဆင်ပြေဆရာခုလေဟိုဒီခုကတိုင်ဆိုင်ပါဆိုတော့ဒီမိုးနဲ့ပြန်ဆွဲချမှာဆိုဒီမိုးပြုတ်ပြန်ပြီဆရာအာအိမ်နဲ့တဆက်တဲ့ဒီကောင်ထိုင်တွဲမိုးမူတော့ဟိုဟာတီးတန့်တီးတန့်ပဲသူမျက်နှာချက်ကြီးရှိတာဟုတ်တော့အဲ့မဟုတ်လေကျွန်တော်တီးတန့်အဲ့လိုဟိုဟာလုံးလုံးမရဘူးလားတီးတန့်လုံးလို့ရရင်တော့ဆရာဖုံးပြန်ဖုံးသွားမှာဆိုလို့ဟိုဟာလေးဒီကျွန်တော်တီးတန့်တစ်လုံးထုတ်လို့မရဘူးလားရတယ်ရတယ်လေဆရာဟိုဟာမင်းရတယ်တီးတန့်လည်းရတီးတန့်တစ်လုံးထုတ်ပြီဆိုရင်ဒါကျွန်တော်တို့ဟိုဟာပေါ့အိမ်နဲ့မတွဲဘူးအိမ်နဲ့မတွဲပဲနဲ့ဒါကိုတိကျန်ထုတ်လိုက်လို့ရှိရင်ကျွန်တော်ဒီဒီရေတယောက်တော့မအောင်ကြားတယ်ရေတယောက်တော့မအောင်ဆရာမြောင်းနေဖော်လာပြလိုက်လားဒီမြောင်းနေပဲကိုပြဟိုဘက်ကနေတက်တက်ဒီလိုလာဒီလိုင်းကြောင်းလာလို့ရအောင်ဟုတ်ဆရာဒီမှာလဲဟိုဟာရှိနေတာလေသူကမြောင်းရှိနေတာဒီထဲမှာလေဟုတ်လိုင်းဝင်လာရင်တော့ဟုတ်လိုင်းလေအဲဆရာတို့ကောင်းတယ်လို့ပေါ့ဟုတ်ကဲ့ပါဆရာတော့အိမ်နဲ့သွားတွဲတော့အနေအမြင့်ဘာညာနဲ့ဖြစ်မှလဲစိုးရသေးတယ်။ရပါဗျာ။ဆိုတော့ဒီဖျားကန်ဆိုတဲ့အကြောင်းတရားရဲ့အနေထားတစ်ခုအပေါ်မှာပမြင့်လိုက်လို့မကောင်းဘူး။ဟုတ်ကဲ့ဆရာ။ဆရာရဟိုဟာနဲ့ဟိုဟာဟိုဘက်ကဟာနဲ့ဓာတ်တွဲကြတယ်။ဒီတိုင်းနဲ့လမ်းဆွဲကြည့်လို့ဆရာဟုတ်ကဲ့။ဒီလိုဆိုင်လာတယ်။ဒီဒီတိုင်းဒီပုံစံနဲ့ဟုတ်။အဲ့တော့ဟိုအဆက်တွေရောမိုးဘာညာမိုးအကုန်လုံးသူကဟိုကကျွန်တော်တို့ဆိုလာပြားတွေဘာထိမလဲ။မထိဘူးဆရာဆိုလာပြား။အဲ့အရေးကြီးရနော်။ဟုတ်မထိဘူးဆရာ။ထိလို့တော့မရဘူး။ဒါပေမဲ့ဆရာဒီဖျားစင်တော့သူကပေါ်တတ်သွားမငုံအပြုတ်ပဲရ။ဖြုတ်ပြီးတော့ဖြုတ်ပြီးတော့ဖြုတ်ပြီးတော့မိုးပြန်မိုးမှာပေါ့ဆော်တန်းတပြေးတည်းဖြစ်တော့တပြေးတည်းဖြစ်ပြီဆရာဘေးတည်းဖြစ်တော့ဒီဖျားစင်နဲ့ဒီစီကန်းနဲ့တပြေးတည်းဖြစ်တော့ဟုတ်တပြေးတည်းဖြစ်တော့ရေတော်မိုးတပြေးတည်းဖြစ်ပြီဒါလို့ဆိုဖြုတ်သေးမှလားအဲ့ဒါတိုက်ဆိုင်လို့ဆရာစဉ်းစားတယ်ဆရာတပုံစံနဲ့တစ်ခုပဲအဆောင်တစ်ခုပဲယူမယ်ဆိုတော့ကျွန်တော်ဟိုကနေပြီးတော့ပြန်မိုးပေးလိုက်မယ်လေဟိုဘက်ကိုဟိုဘက်ရေစင်းကိုပြန်စင်းပေးလိုက်အခက်ခဲပါရှိလေကဲကဲအမရှိဆရာလူကျင်တဲ့နေထားလောက်လုံးလို့ရတယ်တဲ့တာလုံးလို့ရဘာမှမဖြစ်ရသေးဟုတ်အဲ့ဆိုမူလဟောင်မဖြစ်ပါနဲ့ဟုတ်ဆရာမူလဟောင်မဖြစ်ဘဲနဲ့ तू တီးတဲ့တလုံးတသက်လို့နော်ရရအဲ့လိုလို့ရဟုတ်ဘာမှမဖြစ်ဘူးဆရာပြပြီ तू ဒါကကျွန်တော်ဘယ်လိုခေါင်းတော့ပြန်ပြန်တော့မဆောက်ဘူးဟုတ်တယ်ဘယ်တော့တော့မဲဆွေးမိပြီဟုတ်ဒီတိုင်းမထားမူလဟောင်မဖြစ်ဘူးဟုတ်ဟုတ်မူလဒီတိုင်းမထားပဲဟုတ်ကဲ့ဒါလေးတစ်ချက်လောက်ကူညီပေးရတယ်ဆရာရရေသွားလို့ရမယ်ဆရာလုတ်ပြပြီဆရာနော်အားရနော်ဟုတ်ဟုတ်ရကျေးဇူးကျေးဇူးထူးထူးပါတယ်။အူလာကြီး။ကြာ။အူလာကြီးဟိုအင်ကိစ္စပိုင်းမဖြစ်လဲရအောင်။ကျွန်တော်ဖတ်ဖြစ်အောင်ပါ။အူလာကြီးနော်အင်ကိစ္စ။ကျွန်တော်ဆရာပါ။ကျွန်တော်ဆရာ။ကိုနေကဖုန်းကင်ထားတယ်ကျွန်တော်ဆရာ။အူလာကြီးနော်။အူလာကြီး။နော်။အဲ့လိုလေးလုပ်ပြီးနော်ဆရာကြီးနော်။ဟုတ်ဟုတ်။အလုံးလုံးပါ။ဟုတ်ကဲ့ပါဟုတ်ကဲ့ပါ။အဲ့ဒါဆိုရင်မဟုတ်ရင်ဟိုဘက်အိမ်လုံးရေဝင်တာလို့ဒီဘက်တွေရေဝင်တာလို့ဖြစ်မှာဆိုတော့လေ။မြောင်းလေးမြောင်းလေးပုံစံလို့သူရေတယောက်ကနေပြောတဆင်မြောင်းလေးနဲ့ဟိုလေးသွားမယ်ရပြန်လာမှာနော်။ဟုတ်။ဆရာရေတန်းကိုတော့ဘယ်လိုပြန်လဲ။ชีซักก็อปองแซงปุ๋ยกองมะล่ะลูกหมูนี่ตู้น้ํามาเปลี่ยนท่ามะล่ะอ๋อเบน้ํามาติ่นตอมะล่ะไม่รู้เสียซินเปียได้ติ่นตอในเนี่ยซื้อยาเพียเนี่ยโหโหดันมาท่ามะล่ะเสียหมูไอ้น้ํามาเราไม่ท่าหรอกบาซะซีอู้นี่ท่ามะลูกหมูนี่โหท่องนี่มาเสียโหท่องนี่โหบะท่องมาซื้อตัวไวเบรชั่นเนี่ยขုံนาเนี่ยบาญาอึดไม่ปิ้วอ่ะอะลูกซะดีออกแค่
ဆိုအဲ့ကနေသွားပြီးနှိုးဖို့ပြုဖို့ရောအဲ့ကနေဆိုတကားပလုတ်ပြရမယ်ဆရာခဏနေသွားနေရမယ်ခေါင်းကြီးဖြစ်နေဒီနားမှာပြလုတ်လို့ဆရာခဏပြန်ထည့်ထားလိုက်အဲ့ဒါဆိုဆရာခဏနာသူကဖွင့်လာမှာမဟုတ်တာဟိုညဘက်ကြောင့်လားဖွင့်ဖွင့်မဖွင့်နေကင်းနေလေဖွင့်လာဟုတ်ဟုတ်အဲ့ဆိုဆရာခဏနဲ့မှာပြန်ထည့်ထားအကျေရတာပေါ့ဟုတ်ကဲ့နော်ဟုတ်အဲ့ဆိုဆရာခဏနဲ့မှာလုံးချုံချုံလေးပြန်ထည့်ထားလိုက်ตัวซีกันเนี่ยซีกันเนี่ยมาแท้มาซีกันเนี่ยมาแท้ตามนี่ครับอ๋อซีกันมาแท้แล้วก็นูได้คาเนี่ยลูนาเนี่ยจ้ะแล้วอึมไม่ปิวเออไอ้อตันจ้าเนี่ยตันนี่จ้าเนี่ยมั้ยอะท้าไม่เนี่ยไม่ใช่เอออะลงจ้ะบ่อ่ะเนเนะนี่ตะเฉ็ดหรอกเนเนะนี่ตัวเราสู้တော့ดีหน้านี่ดูซะล่ะดิหน้านี่ไต่ใส่มั้ยดีหน้าไต่ใส่มั้ยครับเสียคันดีแล้วเฉยยาอ๋อถ้าสมน้อดีหาโหดาโหดีเดียวตะคู่ถาโหดาโหผุออกมาบ่อ๋อเสียเนาะผุတော့ไม่ผุช่วยไล่ยังบ่เสียเบเนี่ยใช้ช่วยเสียก็ปูเสียรู้ซะเสียพี่ล่ะเสียเปียรอตัวมูยอดแต่คาจ้ะรอเจ้าดีหาเอ็งบ่าเลยเสียอ๋อเอ็งบ่าแล้วลุกเลยบ่ายาฮ้อๆยาฮ้อๆๆตัวไอ้นี่ตะตะเนี่ยลุกไปสวนตัวมะพยาตินเลยก็เลยชื่อพยาตินก็เลยชื่อแต่คาจ้ะลุกป่ะมะลุกเด้เสียลุกเด้อ่ะชะอะลุกก้าวเลยดิอ่ะหลุดตัวลุกยามั้ยอนิถาตะคูเนี่ยยาได้ลุกลุกยามั้ยอนิถาดีน้าหลอกมาดิดีน้าหลอกมาดิวนตั้วลุกยามั้ยฮ้อๆดีหาจ้ะเจ้าดิซี้อู้ดิท้าออกมาเสื้อตัวเสื้อหน้าก็ตั้วเลยยาล่ะยาล่ะยาอ๋อดาวดิเบ็ดหัวผิดตัวล่ะวะเออดิเบ็ดนี่เจ๋ยยาดิยะดิเบ็ดก็ตัวตึ่มกันเนี่ยรอไม่แก้วครับเนเนลี่ห่าละพอจะมาถ่ายแม่ดูเนี่ยบาเลยครับอะลุขึ้นมาสู้ครับยาเนาะครับแต่ดิอ่ะนี่พี่ก็บลาลอห่าดาตะบีลอห่าดามาดิอ่ะนี่ตะบีลอห่าดาอ่ะเอาหรอบะตะบีลอห่าดาล่ะเนาะอ๋อๆเอาหรอห่าดาอะลุดูสู้ป่ะครับๆเสร็จแล้วบานตั้วเลยครับอ๋อเสร็จแล้วสอดยาบะรู้ลงมาเลยก้าโดเสียคงออกได้ဝင်มามาสู้อ่ะคงออกแท้ဝင်တော့มาคงออกคงออกแท้แท้ไล่มาเสียไอ้กูเนี่ยคงออกแท้มาคงออกแท้แท้တော့ตะเกลุยีรวิ้งก็ปိတ်แต่คาจ้ะတော့จมเราบลูเปลี่ยนลงยีรวิ้งอ่ะปိတ်แต่คาจ้ะเนาะเสียคงช่วยอ่ะเปลี่ยนเผยอ่ะมาหึคงเปลี่ยนเผยมาอ่ะตู้เราช่างตัวลงเปลี่ยนเสียตู้ลงอ่ะดีแค่ตั้งลงมาตัดดูได้เนาะต่อไปอ่ะเนเน่ซึ้งแล้วอ่ะอ่ะเราช่วยตัวลงเนี่ยอืมဟုတ်တယ်လीตัวเลยลุกท้าได้ในนั้นก็ดีไปရှိတာဟုတ်ဟုတ်ดาวอဖြတ်ပြီးတော့ तू ตีกล้วยเนี่ยเปลี่ยนไปเอากล้วยรู้ยาดีไม่อยากเสีย तू อ่ะไอ้ดีไปชื่อเนี่ยแท้มาดีไปชื่อไอ้ซิงค์เนี่ยแหละเปลี่ยนပြီးတော့ดาวมาเป็ดดาวแล้วหมုတ်ดาวแล้วทุบดาวแล้วจ้ะหมုတ်ดาวแล้วหมုတ်ดาวแล้วเสียตะนิดตะคาแล้วเราเปลี่ยนหมုတ်ออกมาเอ๊ะไอ้อะไรก็หมုတ်ออกมาเว้ยหมုတ်แต่คาจ้ะเนาะบาแม้บาหมดออกแค่มีสุดตัวตูไปซ่อมมาเสียดีข่มเลยช่วยไปอ่ะมาดาไปชื่อไม่ช่วยจริงจ้ะดิน้ํามาอปอดก็ลงทาไปกระเด็นบ่อ๋อกระเด็นหมอดาเยี้บ่လုတ်ဖယ်လို့ရတာ။အော်ဒီဘာဖြစ်လဲဒီဒီကဒီကထုတ်လို့ပြုလို့ရတယ်ဆရာ။ဒီကနေပြီးတော့စုပ်ထုတ်လို့ရမယ်။အနေသားတစ်ခုလုပ်ထားတယ်။အဲ့ဒါရတယ်ဆရာ။အဲ့ဒါလည်းမလို့။အဲဆိုဒီကပိတ်ဆွဲထုတ်လို့ခုံပြန်ရွှေ့ရမယ်ဆိုလို့ရှိရင်ဒီဘေးကဖြုတ်တာလို့ပြုတာကိုဆရာတွေကဖြစ်လာမှာကြောက်။အော်မရုပ်ဆရာဆရာဒီနားမှာအပေါက်လုတ်ထားပေးလိုက်။ဟုတ်ဟုတ်ဟုတ်။အပေါက်ဆိုတော့အရှင်ဆိုတော့မင်းဒီကောင်ဖြစ်မှပဲလောက်အောင်မှာပဲ။တကယ်လို့မပြစ်မလောက်အောင်။ဟုတ်ဟုတ်ဟုတ်။အဲ့ဒါဆရာကြီးအဲ့ဆိုအပေါက်ကလေးဖောက်ထားလိုက်ပြောတာ तू तू မှုတ်ဆုပ်မှုတ်မှုတ်ဆုပ်ဆုပ်ဆုပ်အဲ့ဒါမှာ။သူကဆိုဒီတိုင်းဆရာလည်းဒီခုအဲ့ဆိုဖယ်ပြရမယ်။ဟုတ်ဟုတ်ဟုတ်။ยาเลยโอเคโอเคบ้าซาพี่ไว้เลยบ้าไม่เลยอ่าจนบ้าไม่ซาเลยอะตกเล็บบ่ายังเวลาล่ะมองเดี๋ยวเดี๋ยวน่ะไม่ตีเออๆขนาดนี้เนาะโอเคเออจนမျိုးดิจะหลอกบ่าเว้ยเนาะอะคือส่วนยินเนาะซีกันปี้ๆเปลี่ยนแลပြီးတော့มาด่าจนเราซีกันนี้กูเปลี่ยนแลทีนี้ဆိုလို့ရှင်ไตไซบาญาแล้วဆိုไม่จากันပြီးတော့มา20กวนนี่เปลี่ยนพ่นไหนอ๋อจูซาနေတယ်ကျွန်တော်မျိုးဒီဝေဒနာရှင်မျိုးပေါင်းတူတော်ကောင်းလို့အာမငယ်ပါနဲ့တနိုင်တလောက်ဝေဒနာရှင်အမျိုးတွေပဲဖြစ်ဖြစ်ဝေဒနာရှင်မဟုတ်တဲ့ကျွန်တော်အမျိုးတွေပဲဖြစ်ဖြစ်တနိုင်တလောက်ကျမကြီးကိုအထူးကူးဆိုင်ကြပါလို့ပဲဒီညနေမှာပင်နေပဲကျွန်တော်မျိုးပေါင်းတူတော်ကောင်းတို့တူတူတယောက်မကြံကာရဝပြင်မျိုးတွေအားလုံးပဲတက်ရှိလို့ကျမ်းမာကြပါစေဗျာ